ရန်ကုန်တိုင်းဒေသကြီးစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်း 2018-2021 စာအုပ်ကိုပြုစုရမှာလုပ်ငန်းရှင်တွေပါဝင်နေတာကိုတွေ့ရှိရတာကြောင့်လုပ်ငန်းရှင်တွေကဖြာဝင်ခင်းသလိုဖြစ်နေတယ်လို့တိုင်းလွှတ်တော်စိုက်ပျိုးရေးမွေးမြူရေးစွမ်းအင်လျက်စစ်တပ်တူနဲ့တက်တော်ရရာကော်မတီဥက္ကဋ္ဌဦးတေရှိန်ကပြောကြားခဲ့ပါတယ်။အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးမေလ18ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတ္ထမပုံမှန်အစည်းအဝေး29ရက်မြောက်နေ့မှာရန်ကုန်တိုင်းဒေသကြီးစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်း 2018-2021 နဲ့ဆက်လင်းပြီးစိုက်ပျိုးရေးမွေးမြူရေးစွမ်းအင်လျက်စစ်တပ်တူနဲ့တက်တော်ရရာကော်မတီဥက္ကဋ္ဌလွှတ်တော်ကိုယ်စားလှယ်ဦးတေရှိန်ကဆွေးနွေးတင်ပြရမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးစိုက်ပျိုးရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးစီမံကိန်း 2018-2021 နဲ့ဆက်လင်းပြီးလွှတ်တော်ကိုယ်စားလှယ်ဦးတေရှိန်မှဆွေးနွေးတင်ပြခဲ့ရမှာစီမံကိန်းမှာပါဝင်တဲ့အချို့ကုမ္ပဏီတွေဟာဥပဒေကိုချိုးဖောက်လုပ်ဆောင်နေတာကိုတွေ့ရှိရကြောင်းဥပမာစီမံကိန်း22ကိုလေးလာလိုက်တဲ့အခါမှာလေယာဉ်မြေကိုအခြားနည်းသုံးစွဲခွင့်မပေးသေးဘဲနဲ့စက်ရုံတွေတည်ဆောက်နေတာကိုတွေ့ရှိရကြောင်းယခုလိုဥပဒေချိုးဖောက်နေတဲ့ကုမ္ပဏီတွေကိုယုံကြည်နိုင်စရာမရှိတဲ့အတွက်ဥပဒေနဲ့အညီလွှတ်တော်ဥက္ကဋ္ဌကြီးကအရေးယူဆောင်ရွက်ပေးဖို့ကိုအကြံပြုတင်ပြခဲ့ပါတယ်။ဒါအပြင်စီမံကိန်းစာအုပ်ကိုလေးလာတဲ့အခါမှာလုပ်ငန်းရှင်22ဦးပါစီမံကိန်းဆိုတာကိုတွေ့ရှိရတာကြောင့်အသေးစိတ်လေ့လာကြည့်ရမှာစီမံကိန်းစာအုပ်ပြုစုမှုမှာလုပ်ငန်းရှင်တွေကိုယ်တိုင်ပါဝင်နေတာကိုစစ်စစ်တွေ့ရှိရတာကြောင့်လုပ်ငန်းရှင်တွေမှဖြာဝင်ခဲ့သလိုဖြစ်နေပြီးစီမံကိန်းလုပ်ငန်းရဲ့ရည်ရွယ်ချက်မှာအနေငယ်လွဲချော်နေရလို့စိုက်ပျိုးရေးမွေးမြူရေးစွမ်းအင်လျက်စစ်တပ်ထုနဲ့တက်တော်ရရာကော်မတီဥက္ကဋ္ဌဖြစ်တဲ့လွှတ်တော်ကိုယ်စားလှယ်ဦးတေရှိန်ကအခုလိုပြောကြားခဲ့ပါတယ်။အဲ့တော့ဒီစာအုပ်ထဲမှာကျွန်တော်တို့စာရန်ပြုစုဖို့စာအုပ်ထဲမှာဒီလုပ်ငန်းရှင်22ခုစီမံကိန်းမှာဆိုပြီးဘာဖြစ်လို့ပါရတာလဲဆိုတာကိုကျွန်တော်တို့အသေးစိတ်လေ့လာတဲ့အခါမှာစာအုပ်ပြုစုတဲ့အထဲမှာကိုလုပ်ငန်းရှင်တွေပါနေတာတွေ့ရပါတယ်။အဲ့တော့တတိပြောရင်တော့ဒီဥစ္စာကဖြာဝင်ခင်းလိုက်တာပါပဲ။ကျွန်တော်တို့ဒီလိုပဲမြင်ပါတယ်။အဲ့တော့ဒီလေသမားတွေအကျိုးအတွက်စာရန်ပြုစုမှာလုပ်ငန်းရှင်တွေပါဖို့မလိုပါဘူး။တကယ်ပါမှလေသမားတွေပါ။အဲ့တော့လေသမားတွေဘာတွေလိုအပ်တယ်လဲဆိုတာလေသမားတွေပဲသိပါတယ်။တို့တော့အဲ့ဒီပညာရှင်တွေကလေသမားတွေနဲ့ဒီနေ့ဆွေးနွေးသလားဆိုမဆွေးနွေးပါဘူး။အဲ့ဒီစာအုပ်ကိုဆွေးနွေးပဲဘာမှလုပ်လဲဆိုဟိုတယ်မှာလုပ်တာပါ။လုပ်ငန်းရဲ့ရည်ရွယ်ချက်ကလဲပါ။လုပ်တဲ့နေရာဟိုတယ်မှာဖြစ်နေပါလား။ဒါမှမဟုတ်နည်းနည်းလေးတော့လွဲချော်နေတယ်လို့ကျွန်တော်တို့ပြောလိုပါတယ်။ဆလပီဦးတင်ရှင်ကရန်ကုန်တိုင်းဒေသကြီးစိုက်ပျိုးရေးခန္ဓာဖွံ့ဖြိုးတိုးတက်ရေးစီမံကိန်း 2018-2021 စီမံကိန်းကိုစိုက်ပျိုးရေးမွေးမြူရေးစွမ်းအင်လျက်စစ်တပ်တူနဲ့တက်တော်ရရာကော်မတီအနေနဲ့အစည်းအဝေး၃ကြိမ်ပြုလုပ်လည်လာပြီးဆွေးနွေးခြင်းဖြစ်ကြောင်းကော်မတီအနေနဲ့အဲ့ဒီစီမံကိန်းကိုစာအုပ်ပါတတိယမူကြမ်းအဖြစ်သာထားရှိတင်ကြောင်းလွှတ်တော်ကိုအကြံပြုတင်ပြခဲ့ပါသည်။